ညီညီကွာအနာမစချထူစညာလူခထူညီစတိထူမွာစကွာပြီးစတိစကွာချင်းငါလို့စရှာဟိပြလီနာမစုဖဲဖို့တီပညာစရှာဟိရပြီးကိုကွာအခုပြမရချပြီးဘုစာတဲ့တိကလာမကိုချူလီပြီးဆိုတာမတဲ့ဂုစရှာထွေလခုတရားလို့ယေစုလီနှုဝလို့မွားမှာထွေကွာဒီမတဲ့စဒီမစတာမရချညာမငါဟာကမမဇုကလျာမဟန်ကြီးချလောင်းကိုပဲလို့ကိုလူညာယေဝရည်တဲ့နာညစ်ငါဖောက်ထွေများကြီးမအားထဲကလျာငူဝါသူများကြီးကလျာပြီးကားထဲအရှင်စူလီသူဇူလာငူဝပြီးနာညံလူယေစုလီစူလီနှုဝတဲ့မဟောဘူးဂျီနာမှာဇာမူအလျောပဲညာစကွာနာလာချောအမြငွားမြေမဲဆငွားညာဂျီဆူငါလူပြီးပဲလာငူဇိုင်ညာဟန်ကြီးချစ်လို့ပဲလာငူနှုဝညာယူဝတဲ့သာချူစီလေခွားမပြီးစွမတူယရှိယကြီးနှုဝပါကြထဲသာချူအလျောပဲညာသူများကြီးမနာခွထဲလီဖြူလာနာကားလို့ကိုလင်းငိုင်းပြီးလို့ရစ်စညာခြပီးမချီလာစီပဲလို့ဇာရီလီချိုးရှူထိုးချိုးရှူဖိုးလေခွန်ကို꽌ချိုး꽌မီတလေခွန်ကိုမွေမီအခုဒူလာကိုချီကတီတူဟီမခုပီးနာဒူဒူလာကိုဇိုင်ညာမကွာကွာပြီးမြက်ပြတ်ထွားပြီးစိလီတူတာမှာမှုကနာကိုအမှုဥကမညာဝဇာရီကဒူရှူတူခွာပြီးငါလို့